我家西年一摘花路那边嘛啊我的呀别给你我的呀老呀把的你变成呀我的娃娃真香将也别伤心
Metta nita karala ketama batu dukhankara Metta didala randihi dukhanta pudhita baza Lagi tandawa alili kami bola lakda gavadwanai Metta nita kara metta ilu bwebhyu ba wengwela minyide Bama tada wada dwe imya zebo wada yeshyonga kaumanswa Dukhankara dule wanda ngale shwembyo nalong sewa lang laya khu chanda go byulaya Padu yale genwe bile makha iya bo shumya adaye thomba baze dadi Metta di dala randhi metta bwele ya eda sandhi ayam waropya Metta di dala randhi metta bwele ya eda sandhi ayam wadodhi Pudhita bongbong lwanta mwamala titwe akonda Mazagava khipwe bhebhe naidine miyaswa vada wadodhi Dukhandu gose ega bhiyan kwayue Vandana kwa chanda japase kaundati Alanda deya chekhen dura semya Dongsetapo ya semya na nanda sejavala dai shija kundha nanda tadawarwe Vyayang kathai kinyin jasebo, siya kathai kinyin jasebo, nalong sikwa, ichan jasebo, alamidhata dwi polo jaya. Kosei nabhya, Vyayang kwa, chanda jabase, Metta nalo kosita shwembyong jabase Medayandu Dodamu Abu Gembase Medayesan, Gozipyan, Echanjavase, Dada man,
လှနိုင်ပါစေအစင်သောရွှင်ပြုံးကြပါစေသွံကဘာလွံငိမ့်ချမ်းကြပါစေမေတ္တာမင်းစုသကလောကေသူဘုံလဟောတုသဗ္ဗတာမေတ္တာပုပ္ပသုခန္တိနာသုခန္တုဝါသိတာပဇာလောကေသတ္တဝါအလီလီခောမိပောလံလောကတကဘာတွင်၌မေတ္တာမင်းစုသကောမေတ္တာတိဟုသောမင်းစုသကနာပံပင်ကြီးသည်သဗ္ဗတာနိနိညဏ်ညာခသိန်းသောကာလတိုင်းမှာသူဖုံလခရခိုင်ချင်းလင်းစွာပွင့်သည်ဟောတုမௌချမသွေဖြစ်ပါစေတည်းမေတ္တာပုပ္ပသုခန္တိနာမေတ္တာတိဟုသောမင်းစုတကနပံဣယနာဖြင့်ဝါသိတထုံအမှောအကုံသောပဇာလူယောနပသတ္တဝါတို့သည်သဗ္ဗရဏိနိညာညာခသိသောကာလတိုင်းမှာဒုက္ခံဒုကိုစိတ်နှဖြာလုံးအိဆာဖြင့်ပြီကာကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်အတန်382ခုဘာကောင်းလမ်းပြည့်မေတ္တာခတိမှာမန္တလေးမြို့မန္တလေးတောင်ရှိမှာရှိတဲ့သီရိစုဗုဒ္ဓတက္ကသိုလ်ဖွင့်လှစ်တဲ့နေရာပဲဗုဒ္ဓတက္ကသိုလ်ဖွင့်လှစ်ခြင်းရဲ့အထိမ်းအမှတ်ကိုအကြောင်းပြုလို့ဆင်ခြင်းပါသည့်ဓမ္မသဘင်ကိုယခုမေတ္တာသီသမေတ္တာပဏနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသောအားခဲရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကွ32ဘုံအရာဆင်မြင်းနာအနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ခတ်သိမ့်ကင်းငြိမ်းကြပါစေဆင်းရဲခတ်သိမ့်ကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီလို့ဘုန်းကြီးတို့ကြီးညာတဲ့အချိန်မှာရှင်းနိုင်7မိနစ်ဖြစ်ပါဘုရားတက္ကသိုလ်ဖွင့်လှစ်တဲ့အထိမ်းအမှတ်နဲ့ဓမ္မသဘင်ကို9ရက်ကျင်းပရမှာရှေ့ကဘုန်းကြီးတို့ရဲ့ရှေ့ကနေ6ညတို့တိုင်းတိုင်းသီရိကူရဲ့ကျယ်ပွင့်များလို့ဆိုရအောင်ဆိုရလောက်အောင်ပေါ့ဘုရားတော်မျောလင့်တဲ့တပည့်တွေအလုံးခေါ်တော့ကြအဲ့တော့တပည့်6ပါးအကြောင်းဘုန်းတော်ကြီးပါဝင်ခေါ်တာတဲ့တရားက6ညတိုင်းနဲ့ဟောပြီးသားဖြစ်တယ်2ညတော့ဘုန်းကြီးတော်ကနာရ
ชีวิตตรงญาติเราโอ้ชีวิตเลี้ยงญาติเราไม่น่าเลี้ยงญาติเราสรุปชีวิตบ่อยเราหน้าท้องชีเลยคนไหนเคยเสนาอินิธิเดียดังกับบ่อยเราจ้าเออว่าสรุปเลยเราสรุปบ่อยเราปฏิบัติชาวญาติคนไหนเคยเสนาเราที่เดียรีหน้าท้าบีบีสรุปอารมณ์เดียรี อีบีโรวาดวาดาเออบ่อยเราน้องบ้านลาเร่บ่อยเนี่ยเมตตาลีบาลีปุ๊บบีโรยินเซชาบีเออเปลี่ยนตัวเองบุกเข้ามาเมตตาใครเราเนี่ยพี่ดีอาโลซาบ่อยเราเมตตาสกาโกบ่อยเราเปล่ามิเดติตีนิฮันกระดิติเมตตา ธรรมโอเยไม่ดีบวามิดาเมตตาเมตตาเมตตาเดียสุราหามิเดติตินิหังกรอดีอสิกะอังปิวดัดเดเมตติตินิยังกรอดีลูลูเชนเจมาลูเอเชนเจมาสิกะอังปิวดัดเดดีดักโก เมตตาเมตตาเดียขอยาเมยโลดัตถะบากองซวามะตวยมัฏไถบาเปกองตะดีเมตตาเยเดฟิเนชั่นโกอภิธรรมจันทร์นี่มามิริติตีนิหังกรอดีมิริติโลดะลอกเลวาสนาทะปิยเยได้เบ มาบอกเป็นเนมาสโซระนับถือบิดาตีนิหังกรอดีไปด้าบาเบียวเลยบาลีซาเปตินยาเรอุเบเซนเดย์เนติไลเชนเดย์ตีนิหังสุระสีวขอร์บาขอร์โอ้ปาริมาจันเนคินทาราเวจิเล เดต้าอาศัยอาศัยอมวาอมวาพิณีเดดีจัมพยาดีเดต้าพยาดีแต่คนนั้นก็เด็กคู่ด้วยนี่เอาอาจารย์อาจารย์มาสีป่าสีกัตถะบาลีมาได้นี่เรียบเป็นเด็กกระไรนี่เดต้าอาศัยดีอาศัยดีจวนดีจวนดีมาบาจีเลยสีสีเคลื่อนย้อนนกกอบอ เอร่าเมตตาสุราบาลเนตุเลสุรเอรินักขุอาจารย์เดตารีเยอาจารย์อาจารย์บาเยอาจารย์จะพิบิบอกเลยที่โอเสกุรีอาจารย์มาเป็นพิบิดีสาวุเยจวัยนี่เสสเดมาพิบิปิวเปียบีโรกวยบีพยุบเยจามาต้องด้วยสับบีเรสีกุบาโคเมตตาเอร่า เอ้อแล้วก็ที่บาเยจิตะเลยลูกอสิกัดนี่บ่อเยจิเลยบาเยจิเลยอสิเปยเยปริตัยดุขะอัยภิเอ้อก็คิดไม่ออกเปล่าเห็นเนาะ united เนี่ย divided หลุดดันนะคู่ล่ะunitedสรอสิกัด โตมา common platform ตะคู่ရှိတယ်တွဲပြီးတော့ရှောက်ဖို့เนาะလမ်းကြောင်းတစ်ခု အဲ့ဒီတခုတည်းသောလမ်းကြောင်းပေါ်မှာနှစ်ယောက်သုံးယောက်လေးငါးယောက်သဘောတူးနေရင်ဒါအစိကတ်အဲတယောက်ကတလမ်းလျှောက်တယောက်ကတလမ်းလျှောက်လမ်းကြောင်းကွဲပြီးဆိုရင်တော့အဲ့ဒါအစိပြဲပြီတဲ့ဒါ ဒီနေ့ကင်းတန်းဆိုလို့ရှိရင်လည်းဒီတိုင်းဘယင်းနိုင်ငံ၄ခုကိုတခုရီပေါင်းထားနေပေါ်300လောက်ရှိသွားပြီကွဲကိုမကွဲဘူးဘာဖြစ်လို့လဲအစိကတ်အဲ့ဒါအစိပြဲပြီးဆိုရင်တော့အဲ့ဒါကွဲတာဒါတော့မေတ္တာရဲ့အဓိပ္ပာယ်ကဘာလို့ပေးမှလဲဆိုရင်အစိကတ်ပေးမှာဘာလို့ပေးမှာ အဲ့ဒါကြဒီကနေ့ဘုန်းကြီးတို့အစည်းလေးနည်းနည်းပေးမယ်ကတ်ချင်တဲ့လူယူထားပေါ့ကတ်ချင်တဲ့လူယူထားအစည်းပေးမယ်
ဘာလဲဆိုတော့မေတ္တာနေကိုကဒါမေတ္တာနေပဲဣရဒ္ဓတာလိနီမာတော့ဦးစင်းနေဟောလားမေတ္တိသိနေဟံကရောတိတိမေတ္တာဒါတာလိနီပြန်ဖတ်ကြမေတ္တေသိနေဟံကရောတိအစီကအောင်လှုပ်ပေးတဲ့ဒီသဘောကိုဘာလို့ခေါ်မဲမေတ္တာခေါ်မဲတဲ့အစီပြေအောင်လှုပ်တာကတော့မေတ္တာရဲ့စัจဉ်ပဲဒေါသဒိလိမ့်မယ်ဟိုလူအမြဲထွက်ဒီလူအမြဲတဲ့ဟိုလူစိတ်ဆိုဒီလူစိတ်ဆိုဟိုစိတ်ကောက်ဒီစိတ်ကောက်ဆိုရင်အဲ့ဒါအစီပြေသွားလိမ့်မေတ္တေသိနေဟံကရောတိတိမေတ္တာမေတ္တေသိနေဟံကရောတိတိတရားနဲ့တရားစိတ်ကအောင်လှုပ်ပေးတဲ့ဒီသဘောကမေတ္တာမေတ္တာတရားခေါ်ရမယ်လို့တတ္တပါကောင်းစွာမသွေမှတ်တိုက်ပါပေကုန်သတည်း Next step ပေါ့လေနောက်တစ်ချက်တရားတွေအစိတ်ကနေပြီဆိုလို့ရှိဘာလှုပ်ကြမလဲအစီပြေရဟိဆိုလို့ရှိဘာလောက်ချမလဲအဲ့ဒါလေးရဲ့ပေါ်လာမဲ့အကျိုးဆက်ကိုဒီမာထကတာမှာဆက်ပြောတယ်ဟိတုပသံဟာရရတမေတ္တာဟိတုပသံဟာရရတဟိတာဥပသံဟာရဟိတာဆိုတာဘာလဲကျောစီဝါဥပသံဟာရပါတယ်သံဟာရဆိုတာဆောင်ရက်တာတန်ထဲလိုက်ရင်ကောင်းကောင်းပဲဟာရကဆောင်တယ်တန်ဆိုတော့ကောင်းကောင်းဥပဆိုတော့နိနိကကဒီလိုပေါ့လားပါဠိပိဒကကတလုံးချင်းတလုံးချင်းမှာဒိဗိအကုန်ပြည့်ပြည့်စုံစုံဝင်နေဟိတုပသံဟာရရတာအစိကနေသူနှစ်ယောက်သည်သို့မဟုတ်အဖွဲအစည်းတစ်ခုသည်เนาะတယောက်နဲ့တယောက်အဲ့လားအစိကလာကြပြီဆိုလို့ရှိရင်မလုပ်ပေးလားအကျိုးစီးပွားပူပေါင်းဆောင်ရွက်မှုဘာညာခေတ်မှာဒီစကားတွေတော်ပြောတယ်เนาะအကျိုးစီးပွားသူအကျိုးသူပူပေါင်းဆောင်ရွက်ရေးဘာညာအစိပကယူဆောင်ရွက်လို့မရအဲ့ဒါဒေါသနဲ့ဆောင်ရည်နေရင်တော့အကျိုးသူပူပေါင်းဆောင်ရည်လေပဲဖြစ်မှာပဲဘာဖြစ်မို့အဲ့တော့ဟိတုပသံဟာရရတ္တမေတ္တာတရားနဲ့အစိကတ်ထားကြရင်တဲ့တယောက်အကျိုးကိုတယောက်စိတ်တူသဘောတူနိနိကတ်ကတ်ပူပေါင်းဆောင်ရည်ပေးတဲ့အလုပ်တွေဖြစ်လာလိမ့်မယ်ကိစ္စဆိုတာအလုပ်ပဲဧရာကောဟိတုပသံဟာရရတမေတ္တာမေတ္တာတရားဟာဘာလုံးမလဲဆိုရင်တရားတည်းအကျိုးတူပူပေါင်းဆောင်ရွက်တယ်နိနိကကအကျိုးတရားတွေကိုပူပေါင်းဆောင်ရွက်ပေးလာလိမ့်မယ်ရဲ့လို့လဲတထဘာကောင်းစွာမသွေမှတ်တိုက်ပါပေကုန်သတည်းပရမ definition ကမေတ္တာရဲ့သဘော characteristic of loving kindness ပေါ့ဒါပြောဒုတိယသဘောကမေတ္တာရဲ့အလုံးနော် the functioning of the loving kindness မေတ္တာဘာလုပ်တလေညာညာကြီးမှတ်မသွားနဲ့ဒီတစ်လုံးပဲမှတ်သွားဟိတုပသံဟာရအလုံးပြောဟိတ္တာဆိုတာကြိုးစီးပွားဥပ္ပဆိုတာကနိနိကက္ကပူပူကက္ကလက်တွဲပြီးပေါ့အဓိပ္ပာယ်ကသံဆိုတာကတော့ကောင်းကောင်းမွန်မွန်ဟာရကစောင်းနေဩအလုံးလက်တွဲပြီးတယောက်အကျိုးကိုတယောက်ဆောင်ရွက်ကြလိမ့်မယ်တဲ့မေတ္တာကြိုး၁၁မျိုးကဆိုတာရပ်ပြီးသားတွေဆိုတော့အဲ့ဒါကိုယ့်အကိုရွတ်ကြကိုယ်တည်းသလင်းဒီအဖွင့်ပြောတာဒီကောင်းတယ်ဟိတုပသံဟာရရတမေတ္တာဒါဆိုလို့ရှိရင်အဲ့ဒီမေတ္တာတရား
တရားနဲ့တရားနင်းနီးကန်ကပူပူကန်ကလက်တွဲပြီးတော့ကျိုးသူဆောင်ရွက်ကြပြီးဆိုလို့ရှိရင်ဟိုဘက်မှာဘာတွေပေါ်လာမလဲအက်ဗန်တေ့ဂျစ်ပေါ်တယ်ဘာမလို့ရှိရင်ဘီနီဖစ်ပေါ်ဘာထွက်လာမလဲဆိုလို့ရှိရင်ထွက်လာမှာကအာဂါဒဝိနယပိစုပဌာနာအာဂါဒဝိနယပိစုပဌာနာ အေးဘာမစင်းနေဆိုတာအာဂါဒဝိနယပိစုပဌာနာအေးတက်ကြအာဂါဒဒီစလုံးဒိဗေမဖော်ဘဲနဲ့အကုန်သိတယ်သိတယ်မဟုတ်လားဒါဘယ်နေရာကနေဘယ်ချိန်မှာဘယ်လိုချောင်းပြီးတော့ဘယ်ကောင်းကိုဘယ်လိုဒုက္ခပေးလိုက်ရမလဲဆိုတဲ့အတွေးတွေကဒါအာဂါဒအဲ့ဒါကိုဝိနယဆိုတာကတော့ remove ပဲမဖေရှားပိစုပဌာနာတဲ့အဲ့ဒီအကျိုးပေါ်လာလိမ့်မယ်တဲ့။အော်တယောက်တယောက်ဒုက္ခပေးခြင်းနဲ့စိတ်တွေကိုဖေရှားခြင်းဆိုတဲ့အကျိုးတရားပေါ်လာမယ်။ဒိဋ္ဌိတရားနဲ့တရားဒုက္ခပေးလို့သောရံညှိုးဖွဲ့သောစိတ်ဓာတ်တွေကိုဘာလုပ်မယ်? ဖယ်ရှားပေးမယ်တဲ့အဲ့ဒီအကျိုးတရားတွေဖြစ်ထွန်းလာမယ်အဲ့ဒါကိုဗိဓမ္မာတေဂရာကြီးတွေပြောတာအာဂါဒဝိနယပိစုပဌာနာမေတ္တာမေတ္တာတရားကိုနာနာပွားကြမယ်ဆိုရင်အာဂါဒဝိနယပိစုပဌာနာဒုက္ခပေးခြင်းနဲ့စိတ်ဓာတ်တွေကိုဖယ်ရှားနိုင်ခြင်းဆိုတဲ့အကျိုးတရားတွေ ဖြစ်ထွန်းလာလိမ့်မယ်လို့တထပါကောင်းစွာမသွေမထိုက်ပါဘေကုံသတိအာဂါဒဝိနယဒီစလုံးယူသွားကြပရိသတ်ရဲ့ဘာပြောလဲဘာလို့ရိုးရိုးပြောနေကြအတိုင်းလေးစင်ပယ်လေးပြောရင် ရညိုးတွေပြေးသွားမယ်ဟုတ်လားဘာတွေပြေးသွားတကယ်ပါလုံးအဲ့ဒါတွေပြေးပြောက်စီခြင်းနဲ့ပြေးတတ်ရေဟုတ်လားပြီးတော့မှတခါဒါဂဒာကြီးရဲ့ဖွင့်ဆိုပုံကသိကောင်းတာနောက်တစ်လောက်ဒီပိစုပဒံကိုပဲပြောတာပိစုပဒံဆိုတာ benefit ပေါ့အကျိုး နောက်တော့ဘာပေါ်လာနေသေးလဲဆိုလို့ရှိရင်သမ္မဘာဝပိစုပဌာနာမေတ္တာသမ္မမတ္တအားလုံးဒီစလုံးဘာပြောလဲသမ္မသမ္မဆိုတာသမ္မနဲ့သမ္မနဲ့တူတူပဲနော်သာမနဲ့လည်းတူတူပဲအေးချမ်းတာဘာဖြစ်တာအာဂါဒဆိုတာကတော့ဖွဲပုံနဲ့ထဲလှိုက်မီးလောင်သလိုဖြစ်နေကြတာ ဖွဲပုံနဲ့အဲလှိုင်းလေလှိုင်းလေနဲ့မီးဆွဲသလိုဖြစ်နေကြတာကိုဘာခေါ်လဲမှန်မှန်ဆိုတာအဲ့ဒါတွေငြိမ့်သွားမယ်တဲ့သမ္မဆိုတာကအဲ့ဒီအာဂါဒဘာဖြစ်လဲငြိမ့်သွားမယ်အဲ့ဒါကြောင့်နောက်တတ်ပေါ်လာဦးမယ်ကြိုးကသမ္မဘာဝပိစုပဒနာမေတ္တာငြိမ့်ချမ်းတဲ့ကြိုးတရားတွေဖြစ်ထွန်းလာလေဦးမယ်ရဲ့လို့ တထပါကောင်းစွာမသွေးမထိုက်ပါဘေကုန်းသတည်းအဲ့ဒါမေတ္တာရဲ့လက္ခဏာမေတ္တာရဲ့ကိစ္စမေတ္တာရဲ့နိကတ်သောအကျိုးနှမျိုးနော်အာဂါဒကိုဖယ်ရှားနိုင်တယ်ပြီးတော့နှလုံးစိတ်ဝမ်းမှာငြိမ်းချမ်းလာ And as you say, how to start to develop such a kind of loving kindness? The metta go below satin buamale. So you say, do your immediate cause. Nikadho achyanga. Manabha bhava bisu bhathana metta. Manabha bhava. Sorry. မနာဘဘာဝဒသနာပဒဌာနာမေတ္တာပိစုပဒနာမောမနာဘဘာဝဒသနာအလုံးပြောပါပါတယ်လေမနာဘဘာဝဒသနာပြမှတ်တာ
ပါတယ်မနာပါဘုရားအဲ့ဒါရှင်းဖို့မလိုလောက်အောင်လွယ်တာကသူ့ရဲ့ဟိုဘက်ကအဘုဇ္ဇေကိုပြောရင်လွယ်တယ်မနာပါရဲ့နောက်ကပြောင်းပြန်ကဘာရအာမနာပါဘာဝဆိုတာအနေထားဒသနာဆိုတာကကြည်တာလူတွေကဘာဖြစ်ကြည့်နေကြတယ်လေနော်စိတ်တော်ဘုဆိုကြနေအများစု ကောင်းတာတွေကိုကြည့်ယူကြည့်နေတဲ့အလေးချင်းဟာတပြည့်တပြည့်နည်းလာဘာပဲလှုပ်လို့မကောင်းတဲ့ဘက်ကကြည့်ပြီးတော့အပြစ်ကြီးရှာနေတာများအဲ့ဒါကိုဘာခေါ်လဲအမနာပါဘာဝဘာဘာဝအမနာပါဘာဝမကောင်းတဲ့ဘက်ကကြည့်လို့နေကြမယ်ဆိုရင်တလောကလုံးဘယ်သတ္တဝါမှကောင်းမှာမဟုတ် ညာစွာဘုရားပွင့်လာတာကောင်းရဲ့လားမေးရေအကုန်ပြောလိုက်မယ်ကောင်းတယ်လို့ဒါပေမဲ့ဘုရားရာဇဂျိုဝင်သွားတယ်ပထမဆုံးနေ့ကရာဇဂျိုရှိတဲ့ပုံသားတွေဝိုင်းဆဲဘူနဟုသမနောကောရမောလူလောကမျိုးတုံးအောင်လုံနေတဲ့ကိုရောကြီးတဲ့နားလဲလားဘာနားလဲ သစ္စာလေးပါးမှာသမုဒယသစ္စာဟာပါလေအဲ့ဒီတဏှာကိုကောင်းအောင်လုံးနေတာဟာမျိုးတုံးအောင်လုံးတာတဲ့သူတို့ဒီလိုပြောတာအဲ့ဒါတိုးပွားမှာလူမျိုးတွေတိုးပွားမယ်ကိုဟုတ်လားအဲ့ဒါသမုဒယသစ္စာတဏှာလောဘကိုဗုဒ္ဓကပြည့်ပြောပြီးတော့ဒါကိုဖယ်ဖို့ဟောတော့ဟာတဏှာကကိုရင်တော့လောကကြီးမျိုးတုံးပြီတပြည့်ပြည့်လောကကြီးတော့စိတ်သုံးသွားတော့မှာပဲ အဲ့ဒီသစ္စာလေးပါးဟောတာကိုပဲအကောင်းဘက်ကမမြင်တဲ့အကောင်းကရှိသေးတာဟုတ်အဲ့ဒါကြောင့်ရာဇဂျောဝင်တဲ့ဘုရားနော်မျိုးကနေဝန်ဆဲတဲ့ပုံနာတွေကဘူနဟုသမနောဂောရမောဒီလိုလာအဲ့ဒါပါလေအမနာပါဘာဝမကောင်းတဲ့ဘက်ကကြည့်ရင်အဲ့ဒီလောက်အထိဟာလာကြည့်တဲ့ပုံကိုယ်တွေရှိသေးတယ် အကောင်းဘက်ကကြည့်ရင်လည်းပဲပရိသတ်ရေအကောင်းကြီးပဲတလောကလုံးမှာဒါတော့ဘုန်းကြီးတို့တွေအားလုံးပေါ်နေကြမှာကနေစေနှလုံးသားတွေက concept ခံယူချက်ကိုဘယ်လိုထားမလဲအကောင်းကိုကြည့်တတ်ကြံတတ်စဉ်းစားတတ်တဲ့လေ့ကျင့်ကမြန်မာလောက်ရအဲ့ဒါကိုခေါ်တယ်မနာပါဘာဝဒသနာဘာပြော ဒွေကောင်ကခရီးသွားတဲ့လူတယောက်ကံမောင်ရိုးတစ်ခုတက်သွားတယ်ရေသောက်ရှင်လိုက်တာကံနဲ့လေရေတွေပြည့်ပဲရေကြီးတွေတက်နေတယ်မြက်တွေလည်းပေါင်းနေတယ်ဟာရေသားမလို့ကံနဲ့ဆင်းသွားအိုးရေတပြင်းလုံးရေကြီးတွေဖုံးနေတာပဲကွာဆိုရင်အဲ့ဒီကောင်ရင်ငတ်တာရေကြီးပဲသူကကြည့်တာဟုတ်ရေကြီးကဖယ်ပြီးတော့အောက်ကြည့်တော့မှဘာတွေ့ရေကြီးရေအေးတွေ့တာအဲ့ဒါမနာပါဘာဝဒသနာ အပေါ်ရန်ရင်းကြီးလောက်ကြည့်သွားတဲ့လူကတော့ဘာဒသနာဘုဒ္ဓရဲ့ဒသနိကဗေဒဟဲ့ဟောဝက်စ်မှာအနောက်တိုင်းမှာပလေတိုတို့ဆိုကရတီတို့အရစ်စတိုတယ်တို့ဟောတယ်လို့မပြောပါနဲ့နော်တောင်တွင်းမြောက်တွင်းတွေးပြီးတော့ရေးတဲ့စာအုပ်တွေအဲ့ဒါတွေကိုဘာခေါ်လဲဖီလိုဆော့ဖီ အဲ့ဒါကဘဝတိုင်ကရောက်လာပြီးတက္ကသိုလ်တွေမှာသင်တော့တက္ကသိုလ်တွေကအဲ့ဒီဖီလိုဆော့ဖီစရစာအုပ်ကိုဘာခေါ်ရအောင်မလဲဒသနိကဗေဒဟောဒသနာလို့နော်ဒီမှာပဲကြည့်လိုက်ကံထဲမှာရေတွေပြည့်နေတဲ့အပေါ်ယံကယေကြီးရေမော်လို့ကြည့်သွားတဲ့လူသည်ဘာဒသနာအာမနာပါဘာဝဒသနာ ယင်းကြီးနဲ့ယင်းမောင်ကိုဖယ်ရှားနိုင်ရည်ကြီးတောင်းရတဲ့ဆိုတဲ့ပုဂ္ဂိုလ်ရဲ့အမြင်မျိုးကိုဗန်ဒသနာခေါ်မယ်။ဒါဘုဒ္ဓစ်နော်ဒသနိကဗေဒပေါ့ဗုဒ္ဓရဲ့ဒသနိကဗေဒပေါ့ဟုတ်လား။အဲဒါကြောင့်နှလုံးသားထဲမှာငြိမ်းသွားစီခြင်းရဲ့ဖွဲမိလို့တငွင်ငွေလှိုက်လှိုက်လောင်နေတာတွေကိုငြိမ်းသွားစီခြင်းရဲ့အလုံးနှလုံးသွင်းပြောင်း အမနာပါဘာဝဒသနာကိုလျှော့ပြစ်တန်တန်ရင်အဲ့ဒါလုံးဝဖယ်ပြစ်
มากองเนี่ยเบิกกันจิชอกจิณีได้อิจิดิก็บ่รู้ไปอ่ะมะเพ่ๆบาเว้จิอกองจิเมตตาอ่องจิตัวเองโลกมาหลุกองดิจิยะได้ด้วยจ้ะเอ้อดาผีๆจิอสีกัดตัวเลยมั้ยหรอล่ะอามนาบะบวะดาตนะญาณเห็นเนาะอสีกัดผู้บ่รู้เอ้อเอ้อดาจังเมตตาเตยเบิกสะมะเลยสอยมนาบะบาวะดาตนะก็สะมั้ย A starting point of loving kindness, no? Metta diaye asa bale solosi ye. Pessimistic point of view ne optimistic point of view so biro. Amien namyo shia optimistic point of view. Akaun bega ne biro mendaya me. Era ba. Dago biro ma janji de biro. Manapa bawa dhatana padadhana Deyao ne deyao kao ne pega yue che Ne te siya jina siya vamyao siya liriko yue che ve Chi nain cha nain senza nain ya ome soya Meda deyao pshetong lali maya lo dhatapa Kao swa matwe matai bave kao dhati เมตตาเนี่ยปัดแต่ละมัตตัมปะยา4เจ็ดเอ้อพระพุทธะก็เมตตาเตียะอภิธรรมอณีเนี่ยပြောมั้ยဆိုလို့ရှိရင်อโดทาอภิธรรมอณีเนี่ยပြောရင်สิทธิ์ได้ 50เสด็จได้ไม่ရှိဘူးမေတ္တာเสด็จได้ไม่ရှိဘူးသုတ္တန်นี่သုတ္တန်นี่ရောက်တဲ့အခါကျတော့မှအာဒေါသကိုပြောင်းပြီးတော့စလုံးပြောင်းပြီးတော့မေတ္တာလို့ဒီလိုဟောတာဒါဆိုလို့ရှိရင်ခုဒီ၄ချက်ပြောလိုက်တာနဲ့ပဲသူရဲ့လူရင်းကဘာလို့ထားလဲဆိုဒေါသကိုဖယ်တယ်ဆိုတဲ့အဓိပ္ပာယ်မရဘူးလားဒါဆိုလို့ရှိရင်မေတ္တာဆိုတဲ့ဒီဘောကို love အဲ့လိုဘာသာပြန်ရုံနဲ့ဘယ်လိုမှမလုံလောက်ဘူးလဘဆိုလို့ရှိရင်ယာကန်းနဲ့ချစ်နေတာကိုလည်းလဘကပြောလို့ရတယ်တဏှာနဲ့ချစ်နေတာကိုလည်းပဲလဘပြောလို့ရတယ်ဒေါသလုံးဝကင်းနေတဲ့စိတ်ကိုတကယ်ခေါ်ရမှာမေတ္တာရဲ့ဒီပေကလုံလုံကြီးပါကင်းဒေါသကင်းသောစိတ်နေသဘောဓာတ်အာဃာတကင်းသောစိတ်နေသဘောဓာတ် အကောင်းတွေကိုမြင်တတ်သောစိတ်နေသဘောဓာတ်ကိုပါခေါ်လဲမေတ္တာအဲ့ဒါကြောင့်လတ်ဆိုတဲ့စလုံးကလွှဲရင်တခြားရှာမရရရှိကပြူအပ်တဲ့ဖြူအလာတန်ရှင်းသောချစ်ချင်ယာကမှတန်ရှင်းတဲ့ဒိဗ္ဗေဒီလိုရှိနော်ဒါကတော့အင်္ဂလိပ်စလုံးပေါ့အင်္ဂလိပ်စာသင်ကြားတဲ့တက္ကသိုလ်အနေနဲ့ကဒါလေးတွေနည်းနည်းပြောထားကောင်းပြီ เมตตาเนี่ยปัดแล้วมาตั้งไว้4เจ็ดก็ดลอกเล็กมาทับพี่แล้วดีเมตตาเตยาก็ญาติสาวพญากรเมียเยตาธนามาเทนๆช้าๆตุฏฐันเตยะภွဲซีพี่แล้วอลนปอปูลาผิดต้อเมตตาตุฏฐันก็ญาติสาวพญาก็ดีกะนี้ขอละว่ากอลาพี่นี่เบนี่เบยมาฮ้อมันไม่ได้เมตตาตุฏฐิอมายิอมายิชื่อได้ อายุตะนิเกมาရှိတယ်အင်္ဂုတ္တရနိเกမှာပုံများတယ်တခြားတခြားမေတ္တာသုတ်တွေအလွန်ပေါ်ပြလာဖြစ်ပြီးတော့ပရိတ်စေယမှာဝင်နေတဲ့ဒီမေတ္တာသုတ်ကတော့เนาะဘာကောလာပြီနေမှာဟောတာအားရဒီသုတ်ကလွန်ကြီးပေါ်ပြလာဖြစ်သွားတယ်ဆိုလို့ရှိရင်မေတ္တာရဲ့အသေးပဲဖွဲ့ဆိုချက်ပါတယ် เมตตาปွားများတဲ့นี้ကိုดีดีအသေးစိတ်၍เมตตาปွားများတဲ့นี้สนิทတွေပါတယ်နောက်ပြန်เมตตาปွားတဲ့ပုဂ္ဂိုလ်မှာနှလုံးသားထဲမှာရရှိရောက်ရှိလာမဲ့ qualification သို့မဟုတ် quality ပေါ့သို့မဟုတ် power ပေါ့စွမ်းရည်တတ္တိအဲ့ဒါတွေပါမယ်နောက်တစ်ခုကเมตตาတရားတစ်ခုတည်းနဲ့ကျင့်သုံးသွားကြမယ်ဆိုလို့ရှိရင်နိဗ္ဗာန်အထိမရောက်နိုင်သောကြောင့်ဘာကြောင့်မရောက်နိုင်လဲဆိုတစ်ချက်တည်းမှတ်တာ
tadawa pinya go ayong biure. Beda ka? Pinya ayong biure beroma ubadana mapip. Hola? Eranya tadawa pinya go ayong biure biroma. Wamya yara, pichinyao. Nebandi duga miyang namo. Lunzo yao ye? Biyama bibe. Ramola? Eranya. Nebandi yao sivu tidanango lebe didode mate biro hot.